ကျွန်တော်တို့ရှင်ရန်ကိုမီဒီယာကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်များခொနယ်သားသမီးများမိတ်ဆွေအားလုံးမင်္ဂလာပါကျွန်တော်ကတော့အဘဒေါက်တာမင်းစင်ခါရဲ့တပည့်ရင်တူဖြစ်တဲ့ရဲမင်းအောင်မယန်တလင်းဖြစ်ပါတယ်အပတ်စဉ်ပေါ့တင်းလာနေရနေစပြီးတော့ဂျာတာပရိနေ့အထိပေါ့တင်းလာနေဂျာတာပရိအတော်အတွင်းမှာကိုကြိုက်တဲ့မိကွန်တစ်ခုမေးလို့ရတယ်မိကွန်မေးစရာမရှိရင်ရဲရဲတမျိုးကျွန်တော်တို့ဒီကနေတောင်းလို့ရတယ်ပေါ့နော်အဲ့တော့10ဦးစာတတ်မှတ်ထားတယ်ပေါ့နော်လူ10ဦးစာကျွန်တော်တို့တတ်မှတ်ထားတယ်ပေါ့နော်အဲ့တော့ comment 10ခုပေါ့ဒီ season အောက်မှာ comment ရေးပြီးတော့ကျွန်တော်တို့မေးထားခဲ့လို့ရတယ်ပေါ့နော်အဲ့တော့ဒီနေရာမှာကျွန်တော်တို့ရှက်စရာလည်းမလိုဘူးပွင့်လင်းလင်းကျွန်တော်မေးထားလို့ရတယ်အဲ့တော့ကျောင်းစီမှာတီးတတ်ဟလာ messenger တို့ viber တို့ဟလာ chat box တို့သုံးပုံဖုံးဆက်ပြီးတော့တီးတိုးလေးမေးတယ်ဆိုရင်တော့ကျွန်တော်ညံဘူးစော်ကပေးရပါတယ်အဲ့တော့ဒီ season မှာဆိုရင်တော့မပေးရဘူးအဲ့ဒီအတွက်လည်းကျွန်တော်တို့ပရိသတ်ခொနယ်သားသမီးများကိုကျွန်တော်ဖိတ်ခေါ်လည်းရှိပါတယ်အဲ့တော့ဒီကနေပြီးတော့ကျွန်တော်ကတဲတော့နဲ့ဖြည့်ပေးတယ်အဲ့တော့ဒီဟာကိုတောက်ကြနေကြတော့ဒါကိုပြန်ပြီးတော့ထုတ်လွှင့်ပြသပေးတယ်ပေါ့နော်ဒီဖြည့်တွေကိုတောက်ကြနေမှာကြည့်လို့ရတယ်ပေါ့အဲ့တော့မေးတဲ့မေးခွန်းတွေကိုကျွန်တော်ရင်ခုန်ပြောရှင်မြန်မာလူရဲရဲရင်ခုန်ပြောရှင်ဒါတော့ဗေဒင်အစီအစဉ်အားနေကြည့်လို့ရတယ်အဲ့ပေးရနေဆိုကြည့်လို့ရတယ်ရွှေရန်ကုန်မီဒီယာကနေကျွန်တော်ရိုက်ပြီးတော့ကြည့်လို့ရပါတယ်နော်အဲ့တော့အခုကမှဆိုရင်တော့ကျွန်တော်တို့မေးထားတဲ့မေးခွန်းတွေကိုပြန်လည်ပြီးတော့ဖြေကြားပေးသွားမှာပါမေးထားတဲ့မေးခွန်းကအကောင့်မှန်ရှင်နေနေထွန်းနဲ့သူကအခြေနေလေးသိကျင်ပါတယ်တဲ့နော်အကောင့်မှန်ရှင်နေနေထွန်းကအခြေနေလေးသိကျင်ပါတယ်တဲ့အဲ့တော့အကောင့်မှန်ရှင်နေနေထွန်းအတွက်ကျွန်တော်တို့အခုပေါ့နော်ဖြေကြားပေးသွားမှာပါအဲ့တော့အခြေနေကောင်းလားဆိုးလားအကျိုးအကြောင်းတွေကိုဖြေကြားပေးသွားမှာပါအဲ့တော့အကောင့်မှန်ရှင်နေနေထုံးခင်ဗျာစောင့်ကြည့်မယ်လို့မျှော်လင့်ပါတယ်ဗျာကတိကဗျာလေးကတော့အကောင့်မှန်ရှင်နေနေထုံးတို့အခြေအဆင်ပြေမပြေပေါ့နော်အခြေသိကျင်တယ်တဲ့အဲ့တော့ဒီနေရာမှာဘယ်လိုပြောရမလဲဆိုရင်အမအခြေရငကိုတော့ဟာပေါ့အစင်မပြေထားတာမျိုးတွေရှိခဲ့ရင်เนาะဒီနေရာမှာပြန်ပြီးအစင်ပြေမယ်အဲ့တော့အစင်မပြေထားတာရှိလို့သူကပြန်အစင်ပြေမှာအစင်ပြေထားခဲ့တာမျိုးရှိနေဒီနေရာမှာအစင်မပြေဘူးအဲ့သူအဲ့သဘောမှာရှိတယ်ပေါ့เนาะအဲ့တော့ချစ်သူပေါ့ချစ်သူအစ်စ်เนาะချစ်သူအစ်စ်ချစ်သူအဟောင်းကိုစွန့်ပြီးတော့လဲချစ်သူအစ်စ်လိုဟာမျိုးကိုရတတ်တယ်နော်အဲ့လိုမျိုးအဲ့တော့ဒီနေရာမှာကတော့အခြေရအရင်တော့မကောင်းဘူးအခုကောင်းမယ်ဟလာအရင်တော့ချစ်သူအဟောင်းနဲ့ကွဲသွားရင်ချစ်သူအသေးရမယ်ဟလာအရင်တော့ပြည်နေဆိုအခုမပြည်ဘူးသူကအဲ့လိုစန့်ကျင်ဘက်သဘောမျိုးလေးတွေပြန်ပြီးတော့ဖြစ်တတ်ပါတယ်တဲ့အဲ့တော့ဒီကိန်းဟာဒီနမိတ်ဟာချစ်သူသစ်လဲတွေ့တတ်တယ်ဟလာကို့လာပြီးတော့ချစ်ခွင့်ပါနာမျိုးကမ်းလန်းနာမျိုးတွေလဲဒီလိုအနာဂတ်ကာလတွေမှာဒါမျိုးလေးတွေလဲကြုံတွေ့ရတတ်တယ်တဲ့နော်အဲ့တော့ဒါကတော့ကျွန်တော်တို့အကောင့်မှန်ရှင်နေနေထွန်းတို့ကကျွန်တော်ဖြေကြားခဲ့တာပါဒါဆိုရင်တော့နားလေမဲနားရှင်းမယ်လို့ယုံကြည်မျှော်လင့်ပါတယ်အဲ့တော့နောက်တစ်ခုကကြတော့အကောင့်မှန်ရှင်ကိုသက်စော်ငင်းเนาะတောက်ကြသားရဲ့အခြေအလေးသိကြပါတယ်ဆရာတဲ့ကျေးဇူးတင်ပါတယ်တဲ့ကျွန်တော်တို့အခုကိုသက်စော်ငင်းအကောင့်မှန်ရှင်အတွက်ဒီ comment အတော့ကိုကျွန်တော်ဖြေကြားပြီးသွားမှာပါကဲချင်းနဲ့ပတ်သက်လို့ရှိရင်တော့အကောင့်မှန်ရှင်ကုသဆောင်ငိမ့်တော့ကသူကဒီကပြားလေးရတော့ကျွန်တော်တို့ကံကြမ္မာလဲဘင်းလို့ခေါ်တဲ့ကပြားလေးပေါ့ချင်းနဲ့ပတ်သက်ရင်မပြည့်လဲတာတွေပေါ့နော်အခက်ခဲတွေအဲ့ဒါတွေအားလုံးဒီကာလပေါ့နော်အနာဂတ်ကာလမှာတောက်လျှောက်အဆင်ပြေလာလိမ့်မယ်နောက်ဆုံးကိုယ်ကိုပြောရင်လက်ရှိချစ်သူနဲ့အဆင်မပြေဘူးဖြစ်နေတယ်တောက်လျှောက်အဆင်ပြေလာမယ်နားလည်မှုတွေလွဲနေတယ်အကုန်လုံးပေါ့နော်အစအရာအဆင်ပြေလာမယ်နားလည်မှုတွေပြန်တည့်သွားမယ်အဲ့တော့အခြေအနေပတ်သက်လို့ကြိုးစားလှုပ်ဆောင်တဲ့ခါတွေအားလုံးကပြည်လည်လာမယ်အနာဂတ်ကာလမှာအဲ့ဒီတက်မကလို့ရှိရင်လည်းချစ်သူသစ်တောင်ထပ်တွေးတတ်သေးတယ်ရှိနေတဲ့ချစ်သူအပြင်ထပ်ချစ်သူသစ်တောင်မမျှော်လင့်ဘဲနဲ့တွေးတာလို့ရတာမျိုးတော့အဖြစ်တတ်သေးပါတယ်တဲ့နော်အဲ့တော့ချစ်သူသစ်ဆိုရင်လည်းအလွယ်တကူနဲ့အချစ်သူသစ်တွေရတတ်တယ်ပေါ့နော်ဒါကြတော့အကောင့်ပိုင်ရှင်ဒေါ်ထေးကြီးအတွက်ကျွန်တော်ဆက်လက်ပြီးဖြေသွားပေးမှာပါအဲ့တော့အကောင့်ပိုင်ရှင်ဒေါ်ထေးကြီးက
စနေသမီးပါစနေသမီးပါရစရာရှိတဲ့ငွေလေးတွေငွေကန်လေးတွေသိကျင်တယ်အဲ့တော့စနေသမီးကရစရာရှိတဲ့ငွေကန်ရစရာရှိသောငွေကန်လေးတွေနော်ရမရဘလို့အခြေအနေဖြစ်မလဲဆိုတော့အခုကျွန်တော်ဟောကြားပြလိုက်ပါမယ်အကောင့်မှရှင်တော့အေးရီရဲ့ comment ကိုအဲ့တော့ရစရာရှိတဲ့ငွေလေးတွေကတိကပြရတော့အကောင့်မှရှင်ဒေါ်ထေးကြီးအတွက်ကံကြမ္မာကတ်ဖြစ်ပါတယ်အကတော့အကောင့်မှရှင်ဒေါ်ထေးကြီးအနေနဲ့ဆိုရင်ရစရာရှိတဲ့ငွေတွေမရလို့စိတ်ညစ်နေရတာမျိုးတွေဖြစ်နေတယ်တဲ့နော်မျောအခုမှမျောနေရတာပေါ့နော်သူတို့ဘယ်တော့များပေးမလဲတမျောမျောနဲ့အဲ့ဒီအပြင်ကိုကရစရာရှိတဲ့ငွေကမရတဲ့အပြင်ကိုသူတို့ရန်လုတာတောင်မှကို့တော့ဘာမှတော့မလုပ်ဘူးပါဇက်နဲ့ပဲပေါ့နော်ပါဇက်နဲ့ရန်လုတာတောင်မှခံသေးတယ်တဲ့အဲ့တော့ငွေလဲဆုံးအပြောလဲခံရတဲ့ဂိမ်းမျိုးပေါ့နော်ကို့မှာတမျောမျောနဲ့ဘယ်တော့မှရပါမလဲအဲ့လိုမျိုးအခြေအနေမှာကြာရောက်နေပါတယ်အဲ့တော့ဒီအတွက်ပေါ့နော်ရေရရာလောက်ပါပေါ့နော်ရေရရာလောက်တင်တယ်ပေါ့နော်အဲ့တော့ရစရာရှိတဲ့ငွေလေးတွေရအောင်ငွေကြီးလေးတွေကန်ကောင်းအောင်ဆိုလို့ချင်းနော်လမ်းဘေးမှာရှိတဲ့ခွေးလေးခွေးလေးတွေကိုအစာကျွေးပါနော်ထမင်းညာငယ်ပဲကျွေးကျွေးထညာခဲပဲကျွေးကျွေးတခုခုပေါ့နော်ကျွေးပါအိမ်မွေးခွေးမရပါဘူးလမ်းဘေးမှာရှောက်ပြီးသွားနေတဲ့နော်ခွေးပဲရပါတယ်နောက်တစ်ခုကဘာလုပ်မလဲဆိုရင်တုတ်ကနန်းကိုလွတ်မယ်เนาะကျိုးနဲ့တုတ်ထားတဲ့ဈေးထဲမှာကျွန်တော်ဈေးထဲမှာဆိုကနန်းရှင်တွေရဲ့လက်တွေကိုကျိုးနဲ့တုတ်ပြီးရောင်းလာအဲ့ဒါတွေကိုကျိုးတွေကိုဖြတ်ဖြတ်ပြီးရေကင်တို့ရေဇက်နာတို့မှာလွတ်ပေးလိုက်နေတို့တွေအကြက်တဲကနေလွတ်မြောက်သွားသလိုငါ့ရဲ့ငွေကြီးအကြက်တဲကနေလည်းအမြန်ဆုံးလွတ်မြောက်ပါစေကဲကနန်းလေးတွေသွားတော့ဆိုပြီးလွတ်ပေးလိုက်ဟုတ်ပြီเนาะအဲ့ဒါမျိုးလုပ်မယ်ပြီးတော့အိမ်ဖျားမှာလာမို့လူမယ်အဲ့ဒါတွေအခုပြောတာတွေလှုပ်ချင်းအဖြစ်တခါလဲတော့မရဘူးခဏခဏလုံမယ်ပေါ့နော်ဓာတ်ဆွဲအောင်၄5ချိန်10ချိန်9ချိန်စသဖြင့်အဲ့လောက်လုံမယ်ပေါ့နော်အဲဒါဆိုရင်ငွေကြီးကန်ကောင်းလာမယ်ရပောက်ရလန်းနေပေါများလာမယ်ကိုမျော်လင့်နေတဲ့ငွေကြီးတွေသူကနဲ့သူအရှူရှူပြောင်းဝင်လာတာလေးတွေကိုတွေ့ရပါလိမ့်မယ်အဲ့တော့နောက်အကောင့်မှန်ရှင်ကကြတော့ကိုနိုင်မင်းတဲ့ကိုနိုင်မင်းကဘယ်ချိန်အိမ်တော်ကြမလဲတဲ့နော်အဲ့ဒီတော့ကျွန်တော်ဖြေပြီးလိုက်ပါမယ်အဲ့တော့ကိုနိုင်မင်းအကောင့်ပိုင်ရှင်ဘယ်တော့များအိမ်တော်ကြမလဲကဲတဲတော်လေးဆုံးဖြတ်ပြီးပါဦးအဲ့တော့ကိုနိုင်မင်းရတဲ့သွားအိမ်တော်ကြတဲ့ခါမှာကိုနိုင်မင်းအနေနဲ့ဆိုရင်အသက်ကြီးပိုင်းပေါ့နော်အသက်ကြီးပိုင်းမှာအိမ်တော်ကြတတ်တယ်ပေါ့အဲ့တော့ဗျာအရွယ်၃မျိုးခွဲရင်ပေါ့ပထမအရွယ်မှာမကြောက်ဘူးဒုတိယအရွယ်မှာမကြောက်ဘူးပေါ့အကြီးပိုင်းမှာပေါ့40ကျော်50ပေါ့ဒီဝင်းကျင်မှာအိမ်တော်ကြတတ်တယ်တဲ့နော်အဲ့တော့ပရမဒုတိယတတိယအရွယ်ပေါ့နော်တတိယအရွယ်မှာအိမ်တော်ကြတတ်တယ်အသက်ကြီးပိုင်းနေပေါ့နော်40ကျော်50ပေါ့အဲဝင်းကျင်မှာမှအိမ်တော်သွားပြီးတော့ကြတတ်ပါတယ်တဲ့ဒါတော့ကိုနိုင်မင်းအတွက်ဟောပြီးတာပါအဲဒီနေရာမှာနောက်ဆုံးအကောင့်ပိုင်ရှင်ကကြတော့သူကထက်လင်းပေါ့နော်ထက်လင်းဆိုတဲ့အကောင့်ပိုင်ရှင်ကကျွန်တော်နောက်မေးမယ်ဆိုလို့ရှိရင်ဒီရင်ကုန်မြန်မာလူကြီးတဲ့ရင်ကုန်ပြောရှင်တဲတော့ဘေးရင်ဆိုတဲ့ပေကနေပြီးတော့ဝင်ပြီးတော့မေးမယ်ပေါ့နော်ဒီအခုကတော့သူကပို့ရဲ့အောက်မှာပေါ့တင်ဟွာဖြစ်ပြီးတော့လှုပ်လိုက်တဲ့ခါကျတော့ဒီဘက်ကျွန်တော်ပေ့တဲ့ကိုရောက်လာတာပေါ့နော်နောက်မေးမယ်ဆိုရင်မြန်မာလူရင်ကုန်ပျော်ရှင်တရော့ဗီဒီယိုကိုနှိပ်လိုက်မယ် follower like လုပ်ထားမယ်အဲအဲ့ကနေဒီကန္နာရဲ့အောက်ကနေ comment ဝင်ရေးပြီးတော့မေးလို့ရတယ်ဟုတ်လားအဲ့တော့တခြားသူတွေလည်းမမားတော့ဘူးပေါ့နော်အဲ့တော့ဒီအကောင့်မှန်ရှင်ထက်လင်းကဘာမေးတာလဲဆိုတော့အခြေအေးကိစ္စသိကျင်တာတဲ့เนาะအဲ့တော့အခြေအေးကိစ္စအကောင့်ပိုင်ရှင်ထက်လင်းအတွက်အခြေအေးကိစ္စကိုအခုလမ်းညွှန်ပေါ်ကြပြလိုက်ပါမယ်ကဲဒီကပြားလေးကတော့အကောင့်ပိုင်ရှင်ထက်လင်းအတွက်အခြေအေးကိစ္စလေးပါအဲ့တော့အခြေအေးမှာဆိုလို့ရှိရင်အခြေအေးကမကောင်းသေးဘူးပေါ့เนาะလက်ရှိကောင်းနေတဲ့အခြေအနေတွေမှာရှိတယ်သို့မဟုတ်လက်ရှိချစ်သူမရှိဘူးဆိုရင်ပေါ့လက်ရှိကောင်းနေတဲ့အခြေအနေမှာရှိတယ်ဆိုလို့ရှိရင်အခြေအေးအဆင်မပြေတာတွေပြတ်သွားတာတို့လမ်းကွဲသွားတာတို့ကို့ထားခဲ့တာတို့လုံးဝတစ္ဆာပေါက်ပြီးသူကတခြားကော်မလေးကောင်လေးနောက်လိုက်သွားတာစသဖြင့်ပေါ့ဒါမျိုးတွေတွေ့ရတယ်ဘောနော်ဒုံမို့လက်ရှိမှာကချစ်သူမရှိဘူးချစ်သူရှာနေတယ်နော်ချစ်သူကိုတော့တွေ့တယ်သို့တော်လည်းအဲ့မှာကိုချစ်နေတဲ့ချစ်သူကကို့နားကိုအကတ်မခံတာကို့ပြန်မကြိုက်တာဟလာကို့စန့်ကျင်နေတာနားလည်းမှုလွဲနေတာဒါမျိုးတွေဖြစ်တတ်တယ်ပေါ့အဲ့တော့အခြေအမှဆိုရင်ခြုံလိုက်ရင်ကံဆိုးတဲ့အနေထားမှာရှိပါတယ်
အဲ့တော့ကန်ဆူးနေပါသေးတယ်အဲ့တော့ခိတ္တငြိမ်နေပါအဲ့သို့မဟုတ်ကမငြိမ်နေခြင်းကန်ကောင်းမှဖြစ်မယ်ပေါ့နော်ကန်ကောင်းအောင်လှုပ်ချင်တယ်ဆိုရင်တော့ရေရာနီးလေးတစ်ခုပေါ့နော်နော်အဲ့ဒါဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဟွာပေါ့ကောင်းကြီးပေါ့နော်ကောင်းကြီးမောင်ငချိတ်ပေါင်းဆိုတဲ့အမဲရောင်ရှိတယ်ပြီးတော့အဖြူရောင်ရှိတယ်အဲ့တော့အမဲနဲ့အဖြူနှစ်ခုကိုဝယ်ပါပကံလေးနဲ့ထည့်ပါအုံးသီးလေးအပေါ်ကဖြူပါเนาะကောင်းချင်းမောင်းအမဲနဲ့အဖြူနဲ့ရောမယ်နှစ်ခုရောပြီးတော့ပေါင်းမယ်เนาะကောင်းချင်းမောင်းရဲ့တဘောကပေါလိုက်ပေါင်းလိုက်တာပဲเนาะအမဲနဲ့အဖြူအမြင်တွေလွဲနေတာတွေနားလည်မှုတွေလွဲနေတာတွေเนาะအဆင်မပြေတာတွေကိုပေါင်းလိုက်တာပဲအဲ့ဒါပေါင်းမယ်ကောင်းချင်းမောင်းလည်းပေါင်းအုံးသီးဖြူလိုက်မယ်အိမ်ဖျားမှာနေ့စဉ်လှူပါအဲကျွန်တော်နေ့စဉ်မအောင်မလှူနိုင်ဆိုရင်တပတ်ကို2ရက်3ရက်အဲ့လိုလှူမယ်ပေါ့เนาะအဲ့လိုမျိုးလေးပေါ့เนาะမနက်မနက်ဆိုလှူခြင်းအဖြစ်မပြေလေတဲ့အခြေအကျိစရီအစင်မပြေတဲ့ဟလာအခြေအနေပတ်သက်တဲ့ပြဿနာအဲ့ဒါအခက်ခဲတွေပြန်လဲအစင်ပြေလာပါလိမ့်မယ်။ကဲအခုကမှကျွန်တော်တို့အေးမြတ်မိုးရဲ့အကောင့်ပိုင်းရှင်ရဲ့မေးခွန်းကိုလည်း comment မေးခွန်းကိုလည်းကျွန်တော်တို့ဖြေကြပါအောင်မယ်။အဲ့တော့အကောင့်ပိုင်းရှင်အေးမြတ်မိုးကဘာရေးထားလဲဆိုရင်လက်ရှိအလုံမှာတဲ့အတိုက်အခိုက်တွေရှိသလားသိချင်ပါတယ်တဲ့။နော်နောက်ပြီးအလုံပြောင်းရွှေ့ဂိမ်းလဲရှိမရှိပေါ့နော်။အဲ့ဒါကိုသိချင်ပါတယ်တဲ့။နော်အဲ့ကောမမေးခွန်းအတွက်ကိုအကောင့်မှရှင်အတွက်ကိုအခုကျွန်တော်ဖြေချပေးသွားမှာပါ။ကဲဟုတ်ပြီ။ကဲဒီကပြားလေးကတော့အကောင့်မှရှင်အေးမြတ်မူမေးထားတဲ့မေးခွန်းလေးရဲ့ကောမမေးခွန်းရဲ့အဖြေကပြားဖြစ်ပါတယ်။ဘာလို့တော့လက်ရှိမှာတဲ့အလုတ်ကင်မှာအတိုက်အခိုက်တွေရှိသလားဆိုရင်မရှိပါဘူးเนาะမရှိပါဘူး။အဲ့တော့အလုတ်ကင်ပြောင်းရွှေ့ခင်းရှိသလားဆိုရင်တော့ तू อ่ะဒီအလုတ်မှာเนาะဟိုမှာဒီအလုတ်ကနေပြီးတော့ဗောနော်ဒီတော့ကောင်းတဲ့အလုတ်ကိုလည်း तू ပြောင်းသွားနိုင်တယ်ဗောနော်အဲ့တော့အလုတ်ကင်ပြောင်းရွှေ့ဖို့ရည်ရွယ်ထားတယ်စိတ်ကူးထားတယ်ကြံစည်နေတယ်ဟာလာဆိုရင်တော့ဒီတော့ကောင်းတဲ့အလုတ်ကိုဗောနော်ပြောင်းရွှေ့မယ်လို့ရည်ရွယ်စိတ်ကူးထားတာမျိုးရှိရင်တော့အဲ့လိုမျိုးအနေနဲ့ပြောင်းရွှေ့သွားတာမျိုးเนาะကောင်းတဲ့အပြောင်းလဲနေပေါ့နော်ပြောင်းရွှေ့သွားတာမျိုးလေးတော့ तू ਆ ဖြစ်တတ်ပါတယ်နော်အဲ့တော့ကပြောင်းရွှေ့ဖို့ရည်ရွယ်စိတ်ကူးချက်ရှိတယ်ဆိုရင်တော့ဆန္ဒရှိရဆိုရင်တော့ကြိုးစားမယ်ဆိုရင်ဒါကဖြစ်နိုင်ပါတယ်အဲ့တော့သို့မဟုတ်ရင်လည်းဒီလုံးမှာပဲကံခွင်လန်းရပြီးတော့ဒီလုံးမှာပဲကံပူကောင်းလာမယ်ပေါ့နော်အဲ့တော့ယာရုတို့တော့ဝင်ငွေတို့တော့စသဖြင့်ပေါ့ဒါမျိုးတွေဖြစ်လာနိုင်တဲ့နောက်ပြီးတော့လက်ရှိမှာဆိုရင်တော့ဒါဆန္ဒမေးတဲ့အတိုက်ခိုက်ပေါ့နော်အတိုက်ခိုက်ကတော့လုံးဝမရှိပါဘူးတကယ်ဒါကတော့ကျွန်တော်အေးမြတ်မိုးဆိုတဲ့အကောင့်ပိုင်းရှင်ကိုဖြေချပေးခဲ့တာပါအဲ့တော့ဒီရွှေရံကုန်မီဒီယာနဲ့ပေါ့နော်ဒီမြန်မာလူရေးထားတဲ့ရင်ကုန်ပြောရှင်တာတော့ဗေဒင်ဆိုတဲ့ပေကိုကြည့်ရှုအားပေးနေကြတယ်တချို့တွေဆိုရင်လည်းအားပေးနေတယ်လို့ comment တွေမှာကျွန်တော်တို့တွေ့ရတယ်အဲ့ဒီတော့လည်းကျွန်တော်အထူးပဲဝမ်းသာပါမယ်ကျွန်တော်လည်းဒီဓမ္မကကောင်းပို့ပြီးတော့ကြိုးစားသွားပါအောင်မယ်ပေါ့နော်အဲ့တော့အဲ့မှာမှတော့ like တွေပေးတဲ့ခါတွေရှိတယ် share ပေးတာတွေရှိတယ်ဟလာအသေးလေးတွေပေးတာတွေရှိတယ်နော်အဲ့ဒါတွေကကျွန်တော်စကားအထည့်ပြောပါဘောနော်အဲ့ဒီလူတွေအတွက်လဲခွန်ရသားသမီးတွေအတွက်လဲဒီနေရာကနေကျေးဇူးတင်စကားပြောပါတယ်အားလုံးကျေးဇူးတင်ပါတယ်မပြည့်လဲတဲ့ကိစ္စတွေအားလုံးပြည့်လဲကြပါစေအဆင်ပြေကြပါစေအဲ့တော့ရွှေရံကုန်မီဒီယာနဲ့တကွခွန်ရသားသမီးမိတ်ဆွေများရွှေရံကုန်ပရိသတ်များအားလုံးနှလုံးစိတ်ဝမ်းအေးချမ်းပါစေဒီနေရာကနေပဲကျွန်တော်နှုတ်ဆက်ခဲ့ပါတယ်ကျွန်တော်ကတော့အဘဒေါက်တာမင်းသင်္ကရဲ့တပည့်ရင်းတူဖြစ်တဲ့ရဲမင်းအောင်မယန်းတလင်းပါ